ကျွန်တော်ကာယကံရှင်မိသားစုများနဲ့တော့တရားနာကြောင့်ပါတယ်ပိတ္တဘောကုရဝဏ္ဏကိုဘယ်လိုတရားစင်္ကြန်မျိုးများပြောကျင်နေဆိုတာရှားခဲ့တဲ့လူဘဝမှာဘယ်လိုနေထိုင်အသက်ရှင်တန်တော့တာဟာအကောင်းဆုံးရှင်တန်နေထိုင်ခြင်းမျိုးဖြစ်ကလေးဆိုတာလေးကိုပြန်စောပြရဲ့ဘယ်လိုလို့ကြမှတ်သားကြည့်သေးခြင်းမှာလူဘဝမှာ နေဖို့ထိုင်ဖို့ဆိုတာကလွန်တရားကြီးမားတဲ့အကြောင်းတရားတွေနဲ့ပြည့်စုံမှနေထိုင်နိုင်ခွင့်ရတယ်။လူဘဝရောက်ဖို့ဆိုတာလွန်ခဲရင်လည်းလို့ပေးတယ်လို့ကြားရတယ်နော်။ဒီမှာကြီးကအဘုံချမြေကအတဇင်းအသွာချင်းတာကြည့်ဖို့ရပမာမှတ်ကြမင်းဟုတ်လား။မှန်ပါဗျာ။နေတာလေးတဲ့လူဘဝကိုရတဲ့အခါမှာ ဘယ်လိုရှင်တန်နေထိုင်ခြင်းမျိုးဖြစ်ရှင်တန်နေထိုင်သွားခြင်းဟာအကောင်းဆုံးအမျက်ဆုံးရှင်တန်နေထိုင်ခြင်းမျိုးဖြစ်မလဲဆိုတာလေးကိုလက်စွာပြရဲ့လိုတော်ရမှတ်သားကြည်ဒါနော်။လက်စွာပြလက်ထက်ကဒီမေကုန်းကိုနတ်သားတော်ကလက်စွာပြကိုမေးဘူးပါလေ။ကိန်းသူတာဝိတံပုရိသတ္တတိတ္တံကိန်းသူသူစိန်တို့ဒုက္ခမဟောဟေတိ ကိန်းသူဟောမိတာဒုတရဒတ္တနာကထာဇီဝေဇိမိတမဟုတ္တံလို့ကထာတော်နဲ့မေကုန်၄ချက်ကိုသူမေးတယ်ပထမမေကုန်ကဘာမေးလဲဆိုတော့ကိန်းသူတာဝိတံပုရိသတ္တတိတ္တံဒီလောကကြီးမှာယောက်ျားမိန်းမတတ္တဝါတို့များတို့အတွက်အမျက်ဆုံးသောဥစ္စာပစ္စည်းအရင်အီးဆိုတာဘာကိုပြောတာလို့မေးတယ် ဒုတိယမေဂုံကဘာပဲလို့ဆိုတော့ကိန်းသူရာဝိတံပုရိသတ္တတိတ္ထံကိန်းသူသူစိန်တော့ဒုက္ခမှာဝဲတိ။ကောင်းကောင်းလေ့ကျင့်စူးစမ်းပြီဆိုရင်ဘယ်လိုအရာကိုလေ့ကျင့်စူးစမ်းခြင်းကစိတ်မနဲ့ချမ်းသာဒုက္ခကိုပေးနိုင်မလဲလို့မေးတယ်။မေဂုံလေးတွေကတော့အလွန်လေးနဲ့ပါနော်။နောက်တတိယမေဂုံကဘာပဲလို့ဆိုတော့ကိန်းသူဟဝေတာဒုတ္တရဟတ္တနံ အရသာပေါင်းများစွာရှိတဲ့လောကကြီးမှာဘယ်လိုအရသာအကောင်းဆုံးရလာဖြစ်မလဲလို့မေးတယ်။၄ခုမြောက်နောက်ဆုံးမေးကောကတဏ္ဍာဇီဝေဇီဝိတ္တမဟုတ္တံကတဏ္ဍာဇီဝေအဘယ်ကဲ့သို့သောအသက်ရှင်ခြင်းမျိုးကိုတိဋ္ဌာအမျက်ဆုံးသောဇီဝိတ္တအသက်ရှင်ခြင်းကိုရအာဟုဆိုကြပါကုန်သည်။လူလောကကြီးမှာဘယ်လိုနေထိုင်သွားခြင်းဟာအကောင်းဆုံးနေထိုင်သွားခြင်းလဲ ဘလို့ရှင်တန်ခြင်းမျိုးဟာအကောင်းဆုံးရှင်တန်ခြင်းမျိုးလေတနည်းအားဖြင့်ဘလို့အချိန်ကုန်ခြင်းဟာအကောင်းဆုံးအချိန်ကုန်ခြင်းမျိုးလေလို့မေးတာ။နံပါတ်၄မျိုးကတော့အကောင်းဆုံးအလေးနဲ့ဆုံးမိန်ကုန်းပါပဲ။တို့ပါမှာတို့တွေဟာအလုံးမျိုးစုံကိုလုတ်ပြီးတော့အမျိုးမျိုးစုံကိုပြောပြီးတော့အတွေးမျိုးစုံကိုတွေးပြီးတော့နေနေကြတာလေ။ဟုတ်လား။ ဘယ်လိုနေထိုင်ခြင်းမျိုးဟာအကောင်းဆုံးနေထိုင်ခြင်းမျိုးလဲတဲ့ဒီမေခွန်းရဲ့အဖြေလေးကိုအဓိကပြောမှာပါနော်အဲ့တော့မေခွန်းလေးချက်လုံးစေမေခွန်းတုံးကိုလည်းနည်းနည်းစီတော့ပြောပါပထမမေခွန်းကကိန်းသူတာဝိတံပုရိသတ္တတိတ္ထံအကောင်းဆုံးသောအမျက်ဆုံးသောဥစ္စာပစ္စည်းအရင်ပြီးဆိုတာလူလောကကြီးမှာဘာကိုပြောတာလို့မေးတာဒုတိယမေခွန်းကကိန်းသူသူစိန်သောဒုက္ခမဟောဟေတိ ကောင်းကောင်းလေ့ကျင့်မယ်ဆိုရင်ဘယ်လိုအလေ့အကျင့်ကချမ်းသာဒုက္ခကိုဖြစ်စေမလဲလို့မေးတာတတိယမေကုံကကိန်းသူဟဝေတာဒုတရဏတ္တံအရသာပေါင်းများစွာရှိတဲ့လောကကြီးမှာဘယ်လိုအရသာအကောင်းဆုံးရသာလဲလို့မေးတာ၄ခုမြောက်မေကုံကပဋ္ဌာန်းဇီဝင်ဇီဝိတာမဟုတ္တံဘယ်လိုရှင်သန်နေထိုင်ခြင်းမျိုးဟာအကောင်းဆုံးရှင်သန်နေထိုင်ခြင်းမျိုးလဲလို့မေးတာအဲ့ဒီမေကုံလေးချက်ကိုပြန်စွာပြရတယ်ဒါတာတပုတ်
tu si no tu kha ma wa di tis sa ha we ta du da ra ra ta na pinya si we si wi da ma hu ti tan ta di da wi da ku ri ta ta ti tan ho ri lo ga ji ma yau cha mai ma si si ni ya lo ta to wa lo twa a mya song do u sa pi si a yin ni so da yau ji mu ta ta da ya wo pyo da le ku ri ta ta yau cha mai ma ta to wa hu ta mya lo twa ဝိဒံအမျက်ဆုံးသောအရင်ဒီဥစ္စာပစ္စည်းတွေကတဏ္ဍာန်ယုံကြည်မှုတရားတရားပါ။
ရသော်ဘုရားရဲ့ကိုယ်သရဝံဘုရားရဲ့ကိုယ်တန်ဃာတော်ရှင်ချက်တို့ရဲ့ကိုယ်စေတနာရဲ့စွန့်ရည်တက်တည်လို့ဆိုတဲ့ကံကံရဲ့အကျိုးဒီအမှန်တရားကြီးလေးချက်ကိုစေတနာလိုက်တဲ့လေတက်ဝင်ရုံကြီးနိုင်နေဆိုရင်ဒါကိုဘာလို့ခေါ်တော့သရတရားနော်အဲ့ဒီသရတရားကိုမြတ်စွာဘုရားကအမြတ်ဆုံးသောဥစ္စာပစ္စည်းအရင်းအနည်းလို့ပြောခေါ်တယ်တို့ဒီနေ့မှာအရင်းအနည်းဆိုတဲ့စကားလုံးလေးကသရတရားနဲ့အလု
ေစီတွေတိုးပွားလာဖို့အတွက်လောကဆောင်ရွက်တဲ့နေရာမှာအရင်နှီးဆိုတာမရှိနဲ့ကြီးကြီးမားမားတိုးတက်ဖို့ဆိုတာမဖြစ်နိုင်ဘူးเนาะလောအားတစ်ခုတည်းအားကိုးတာနဲ့ကြီးကြီးမားမားမတိုးတက်နိုင်ဘူးဟုတ်လားအရင်နှီးဆိုတာရှိဖို့မလိုဘူးလားအရင်နှီးဆိုတာတိုးပွားလာဖို့အတွက်အခြေခံလိုအပ်ချက်ကြီးတစ်ခုပေါ့เนาะအဲ့လိုပဲတရားတရားကအလွန်ကြီးမားတဲ့အရင်နှီးဖြစ်တယ်တဲ့ဘာလို့လဲဆိုတော့သူရှိလို့ရှိရင်ကုသိုလ်ကောင်းမှုများစွာကိုပြုလုပ်ဖြစ်လိမ့်တယ်ကုသိုလ်ကောင်းမှုများစွာပြုလုပ်ဖြစ်လို့ရှိရင်ကုသိုလ်ကောင်းမှုတို့ရဲ့အကျိုးသက်ဖြစ်တဲ့ချမ်းသာဒုက္ခကိုဦးဇင်းတို့ရကြမယ်ပေါ့နော်တရားတရားကိုအရင်တည်ပြီးတော့ကုသိုလ်ကောင်းမှုတွေဟာတိုးပွားလာနိုင်တယ်လို့ပြောတာယုံကြည်မှုရှိမှကောင်းတာကိုလုပ်နိုင်တယ်ဆိုတာကအလုံးမထင်ရှားတယ်ယုံကြည်မှုဆိုတဲ့ကုသိုလ်ကောင်းတရားမရှိဘူးဆိုရင်ကုသိုလ်ကောင်းမှုတွေဆက်လက်ပြီးတော့တိုးပွားလာဖို့ဖြစ်ပေါ်လာဖို့ဆိုတာညွန်မှန်းလို့မရဘူး။ဒါကြောင့်ယုံကြည်မှုကအရင်နေကုသိုလ်ကောင်းမှုကဆက်လက်ပြီးတော့တိုးပွားလာတဲ့အကျိုးအမြတ်နဲ့ဒီလိုနားလည်ရတယ်။ယုံကြည်မှုမရှိဘဲနဲ့ကောင်းဖို့ကိုလုပ်လို့မရဘူး။ဒါကိုအရင်တော့လက်တွေ့ကြကြနဲ့နားလည်ဖို့လိုတာပေါ့နော်။ဒါနရဲ့အကျိုးကျေးဇူးကိုမယုံကြည်ဘူးဆိုရင်ဥစ္စာတွေဒါနပြုမလား။ပြုမှာတော့ယုံကြည်မှုရှိလို့လားလုပ်ကြရမှာနော်။အဲ့လိုတိလာရဲ့ဆွမ်းရည်တတိတွေကိုမယုံကြည်ဘူးဆိုရင်ဦးဇင်းတို့တွေကတိလာနဲ့ပြည့်စုံအောင်ထိမ့်သိမ်းမှာမဟုတ်ဘူး။တမာရိပညာဘာဝနာလုပ်ငန်းရဲ့ဆွမ်းရည်တတိတွေကိုမယုံကြည်ဘူးဆိုရင်လည်းဘာဝနာတရားကိုဦးဇင်းတို့တွေပွားများကြမှာမဟုတ်ဘူးနော်။အဲ့တော့ကောင်းတာတွေမြင့်မြတ်တာတွေကိုလုပ်ကြတဲ့ဆိုတဲ့နေရာမှာယုံကြည်မှုကိုအရင်တည်ပြီးတော့မှလုပ်ကြတာ။ဟုတ်တယ်မဟုတ်လား။ဒါကြောင့်လုပ်တယ်ဆိုတဲ့နေရာမှာတော့မှယုံကြည်မှုပုံမှန်ကိုတည်ပြီးတော့အနည်းများအကြီးအသေးပမာဏကလည်းပွားချနေသေးတယ်။နေနေယုံတဲ့လူတွေကနေနေလုပ်ကြတယ်ပေါ့နော်အများကြီးယုံတဲ့လူတွေကအများကြီးလုပ်ကြတယ်နေနေမှမယုံတဲ့လူတွေကနေနေမှမလုပ်နိုင်ကြဘူးတချို့ကျတော့ယုံကြည်မှုကအရင်ထက်သန်အားကောင်းတဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုတွေကိုမြင့်မြတ်မှုတွေကိုဘဝနဲ့ရင်းပြီးတော့အသက်ထက်ဆုံးဆွတ်ဆွတ်တမလုပ်သွားကြတဲ့လူတွေကိုမရှိဘူးလားရှိတယ်နော်ပြောချင်တာကကိုယ်ယုံတယ်လို့ပဲကိုယ်လုပ်ကြတယ်ကိုယ်လုပ်တယ်လို့ပဲကိုယ်ရကြတယ်ဒါကြောင့်ယုံကြည်မှုကကုသိုလ်ကောင်းမှုဖြစ်ပွားရေးမှာအရင်အနည်းတစ်ပွဲအလွန်တရာမှအရေးပါတဲ့ဥစ္စာပစ္စည်းလို့ပြန်ဆိုပြန်ဟောတာဟုတ်လားဒါကြောင့်ယုံကြည်မှုကတရားရဲ့တန်ဖိုးကိုအရင်တော့မြင်တတ်ဖို့လိုတယ်သူအခြေခံအကြဆုံးပဲယုံကြည်မှလုပ်နိုင်တာတော့ကောင်းတာလေပေါ့ကောင်းတာဆိုတာကဒါနတစ်ခုလည်းကိုရည်ညွှန်းတာမဟုတ်ဘူးနော်သီလသမာဓိပညာလည်းမပါဘူးလားပါတော့ကောင်းတာတွေမြင့်မြတ်တာတွေမှန်တယ်များယုံကြည်မှုမရှိရင်မလုပ်နိုင်ဘူးဒါကြောင့်ယုံကြည်မှုကိုအကောင်းဆုံးသောဥစ္စာဖြစ်စီအရင်အနည်းလို့လူမျက်စွာပြန်ဟောတာဟုတ်လားဒါကြောင့်ယုံကြည်မှုကိုမိမိရဲ့တဏ္ဍာမှာထက်သန်အောင်ခိုင်မာအောင်ကြိုးပမ်းအထုတ်ဖို့လိုအပ်တယ်ပေါ့ဒါကပထမမေခွန်းရဲ့အဖြစ်ပေါ့နော်တောင်ဆုံးမေခွန်းလေးကိုဦးစားပေးခြင်းလို့ရှင်းပိုင်းမေခွန်းတော့ဖို့တော့ပါမလောက်ပဲပြောကြအောင်နော်ဒုတိယမေခွန်းကပါပေးထားတော့ကောင်းကောင်းလေ့ကျင့်မယ်ဆိုလို့ရှိရင်ဘယ်ရာဟာချမ်းသာဒုက္ခကိုဖြစ်စေမလဲတဲ့။ဘာဝင်နဲ့ကျွတ်တို့လိကျင့်ကြရင်ချမ်းသာနိုင်မလဲပေါ့။ကေယသုတ္တစေနောဒုက္ခမောဟံတိတဲ့နော်။ဘာကိုလိကျင့်မယ်ကောင်းကောင်းလိကျင့်မယ်ဆိုရင်ချမ်းသာကိုပေးမလဲတဲ့အဲ့ဒီအရာက။အဲ့တော့ယေရှုဘုရားဘယ်လိုဟောလို့ဆိုတော့ဓမ္မောသူစေနောဒုက္ခမောဟံတိ။ဓမ္မောသူတော်ကောင်းတရားတည်သူစေနောကောင်းကောင်းလိကျင့်မယ်ဆိုလို့ရှိရင်လိကျက်အားထုတ်မယ်ဆိုလို့ရှိရင်ဒုက္ခချမ်းသာဒုက္ခကိုအာဝဟတိပေးလိမ့်မယ်တဲ့ချမ်းသာဒုက္ခဆိုတာကိုလူတိုင်းလူချင်းကြတယ်နော်လူချင်းုံမြတ်နေတော့လည်းရရတဲ့အမျိုးမဟုတ်ဘူးဘုသူဒီကမှသွားပြီးတော့ညှော်ဖို့နေလို့လည်းပဲရလာမှာမဟုတ်ဘူးအလုံးချစ်လာပါတယ်ဆိုတဲ့မိဘတွေကလည်းပေးနိုင်တာမဟုတ်ဘူးတကယ်တည်းကဟုတ်လားသူများကပေးလို့ရတဲ့အရာမဟုတ်ဘူးတယောက်တည်းတယောက်ကိုပေးလို့မရတဲ့အရာကိုကိုယ်တိုင်ပဲချမ်းသာဒုက္ခကိုရှာဖို့ရတာဘယ်နည်းနဲ့ရှာဖို့ပဲလုပ်လို့မင်းဒီမှာအဖြေလာရနော်ဓမ္မောသူစိန်သောဒုက္ခမောဟတိသူတော်အောင်တရားကိုကောင်းကောင်းလေ့ကျင့်ခြင်းအပြင်ကိုယ်အလိုရှိတဲ့ချမ်းသာဒုက္ခကို
Eri lichen tare pura wang dia la be piri me lu pura. An o se ave na o chan la tu ka o jua pi ma na. Pura wang dia la pi ma. Pura wang dia la yuyu pura wang dia la ma pio. Kong kong lichen atu tare pura wang dia la pi ma. An ma uzi no kong kong sule se ka le wu na di ta wu lu re. Dana di la tamari pi na wu pura wang dia la kora na. Eri pura wang dia wu kong kong lichen an. Lichen lu wa na. အဲ့တော့ကောင်းကောင်းဆိုတဲ့စကားကိုထောက်သွားခြင်းသူတို့ကောင်းတရားကိုမကောင်းသဖြင့်လုပ်ကြတာတွေလည်းရှိတယ်ဆိုတာကိုမယုံမိနိုင်ဘူးလားဟုတ်တယ်တချို့ဒါနာတွေပြုနေတယ်ကောင်းကောင်းမလုပ်ဘူးမာယွင်းတဲ့ဇီဝကျင်းနဲ့မာယွင်းတဲ့လုံဆောင်ချက်တွေနဲ့ဒါနာပြုရတာမရှိဘူးလားရှိရနော်အဲ့လိုပဲတိလာသမားတွေပညာလုံငန်းတွေကိုလည်းပဲတချို့မလုပ်တဲ့လို့ဇီဝကျင်းကောင်းကောင်းမထမ်းတဲ့လို့မာမာယွင်းရင်လုံ
ตระวังเตียสุรัยเลยเว้ยเจ้ากำลังลุกจากหัวผู้สุรัยเลยกูเจ้านำพี่สี่เจ็ดลูกทารีกูจบยาละเอาละอะไรกูรู้จริงเนี่ยเจ้าหน้าตัวข้ากูเบียร์ก็ปีมาเลยลูกมีเงี้ยกองเงาดิจิทัลเลยตระวังเตียละปีมาแล้วตระวังเตียสุรัยส่วนลูกเจ้าสุรัยตานาเก้ามุสีเลยสาวที่เจ้าสุรัยตีละเก้ามุสีเลยอายุงูสุขใจในเงี้ยตีเงี้ยเดี๋ยวนาเตียมาว่าเก่งกว่าพี่ลูกสี่มาแล้วแต่เช่นตีเงี้ยมูรุสุรัยตมารีสีเลย ว่าขนาดจังหวะมังกรที่ยันนาเลยมูรุสุรัยยันนาชีนะอะไรแบบนี้ตัวเราเดียร์เลยไอ้ที่ตัวเราเดียร์เลยตัวเราเก้าเก้าหน้าลิจิเนี่ยมันสุรุษีเอล่าละกูชนะตัวเขาปีริมุลุกตัวแล้วที่เนี่ยมันลิจิเนี่ยสุรัยจะเลี้ยวเนี่ยเว้ยเส้นอะไรเนี่ยลิจิเนี่ยสุรัยจวนเจียนโบที่ด้วยอะไรอย่างเงี้ยเนาะลิจิเนี่ยสุรัยเราอุจิโนเดียร์ก็ปุ๊ดเดียร์ตัวว่าตัวเราเดียร์เนี่ยปัตเตปิโอยันนี้มันจวนเจียนเดียวเนาะ สรุปมุสลูเชนเลยว่ายังยิ่งมาจวนเจนจูซาอัตวัตสิ่งที่บิดาวมาจวนเจนลูกเล็กติดบิดาไม่รู้เชนเนาะตีลาตมารีเปียนยันจวนเจนเดียวมาสู้นายเดียวปัลลุมาจวนเจนอะไรลูกมาลีเจนเนาะลีเจนมุสีเนี่ยอภิมารุจวนเจนเนาะแต่ยังที่ก้อนเนี่ยลูกเดียวจวนเจนเจนเลี้ยงมามาคนเนี่ยจะตายเลยลูกเชียวปัลลุมาคนเดียวลีเจนนายคนเดียวเฮาละไอ้ลูกลีเจนมา คนเลี้ยงจันทร์อะไรอีกตัวบางเดียวก็ชนะทุกครั้งเห็นไหมเอาอย่างละแต่ว่าอุจิโนทุเรียนไม่ไหวเนี่ยอับชีวะเนาะเราได้เรียนไม่พอเป็นตู้เขวี่ยตาดุดระดับนั้นยาลาบางยาสวาชีเรนุกันจีมาเบียยาลาอาอมยาลาพิมเนี่ยยาลาสุลุเชนดูเลยว่าเลียนเนี่ยตียาเนี่ยชุดอาชนะ สัจจะงานนะพนักข้าถ้าเราไปพิมพ์ยาแล้วนะมันมาอาญาแล้วก็เป็นเราเนี่ยมันก็เอาเนี่ยไปเจอเลยยาสีเนี่ยเนี่ยเราพิจารณาเราจะเอาไม่ชิวละใช่ไหมยาเราชิได้แล้วเราจะเอาไม่ชิวละเอาละนานเนี่ยจะเอาพิจารณาเราชิวละชิวเนาะนาข้าวเนี่ยนั่งชิวเราพิจารณาเราขณะคนเนี่ยไปที่เราพิจารณา ยาละยาละเรียนยาอีสีนะไอ้รูยาละมีตัวชี้เด็ดที่รูโลกาจิมาเวลูยาละอันนี้ส่งยาละพิมพ์มาดูกองดูยาละพิมพ์มาดูไม่ละแล้วเราเห็นสอบยาบลูพิโรสุนทรที่สันเฮวีตาดุดดาราตานะที่สันมังกรมุติสัตยานีเฮวีเซนซิตเกโกเวตาดุดดาราตานะยาละเด็กอะไรมาตาดุดดารา กองเด็กก็กองโจ้เฉยๆเอาละที่สาเดียยาดาเด็กก็ยาดาเด็กมาบ้านเราก้องเด็กก็กองโจ้กองโจ้หน่อยยุ่งๆนะก้องเด็กก็กองโจ้ตาดุดดาตาดุดดาตาดุดส่วนก้องหน้าไม่ดิเนี่ยเวลาเขามาตาดุดเราเขาอยากได้สีนะตาดุดส่วนหน้าก้องเนี่ยรูปย่อนะแล้วมาตราส่วนจะกันได้ไปอะไรวะอุปโยนีเนี่ยตัวก้องตัวเท่ก้องหน้าบุกินเยอะนะ ทิศาเหวี่ยตาดุดดาดาระตานะยาตาเด็กก็ยาตาเด็กมาเอาสุขยาตาเด็กเราทิศาเดียวเป็นรูปเดียวละแล้วทิศาสุดเลยสิ่งเหล่านี้เลยเป็นจุลันชินีวะเลยทิศาสุดละมาตัวเราบางครั้งก็ตัวเนาะทิศาละเช่นยาเช่นวิจิตทิศาสีเดียววิริทิศาสีเดียเอาละวิจิตทิศาสุดละก็
Kalau desa sore desa tengah nyupo, mangkamu si logo tua mana desa. Sejak masa itu dia akan kecil ada kama. Jangan nama itu wali loga ma amian sumpah bahaya iman nado desa tengah jam. Kecil dia ada kecil di dia bahasi sah sekian desa sejak lagi. Kalau desa nyupo, wajib desa logo. Tahu di desa suraga. Mahu desa aku sangka. Ada orang yang bocil, kungawa tidak ada ma. อุตตมะนะบุรุษมีติขะบันตมะริยามีสระปริเตสะติเลยะเนี่ยช่วยเนี่ยสระก็เปล่าเลยติจังมันเนาะเสกลงเลยอ่ะอะไรกันติเลยะเนี่ยช่วยเนี่ยสระก็เปล่าเลยติโลเทรุเปล่าได้แก่เนี่ยอเมรุเปล่าชะไล่ติเอาล่ะหมอผู้สระโหหุบเตรุเปล่าได้แก่หุบเตรุมันติยะตะเนี่ยหมอผู้รุเปล่าได้แก่ ที่เรียนเนี่ยช่วยเนี่ยจะเอาไปเอาอะไรมาเนี่ยมุดตาเนาะอะไรก็ว่าเรามีสามเจนอะไรวิธีที่สาดเข้าเลยถ้าว่าอันนี้เรื่องเจนต้องไปเด็ดตัวอันเดียวพยายามก็ต้องวันนี้มีอะไรบอกว่าวันนี้สักเจนอะไรก็ได้เนี่ยมามาที่เรื่องเนี่ยพัฒนาไปแล้วเจนอะไรบูดาลงจุ่ยลงจุ่มเองที่ผู้ดาวาดาวูดามินิผู้ดาวสระกูลงจุ่ยเลยสิละลงมาเนี่ยเรื่องสุด มาวันที่ลาเรามาเปียวอย่างตัวอายุจิตเรามาดีแค่ไหนเอาเรื่องเลยสุดเลยเนี่ยเรื่องปกุมันเล่าไหนเนี่ยอากุตุสระมีชีวูรุเนี่ยสวาบิฮาวเลยเอกาเดมาจิตตาหุตาวาริตาสันดุนโนวิตินาพระโลกาธาณจิปปะปะอักขริยะเอกาเดมาจิตตาหุตาวาริตาสันดุนโนตะคุดาวุสัตยาวุลงบีโรเลยเนี่ยเราจะเอาเปียวเด็ดเด็ดลู วิธีนั้นพระโลกาตันแต่เมื่อโลกาบอกลงมาจงจิ้มชีวันเนี่ยเทมันจะได้ลูกที่ลูเรียนมาลงไหนเนี่ยอากุตุสระโลกามาชีวูเลยสุราวะมาเลียเยเรลูมาลงเยเรอากุตุสระเลียเยเรลูมาลงเยเรอากุตุสระมีชีวูน้าวว่าโอ้ยจงจิ้มมีชีว่าตอนนี้เนี่ยพัฒน์มันจะบ้ามาเทมันจะได้ลูกเดียวมาลงเยเรอากุตุชีวูเลยเปล่าเอาละตาเจ้ากูได้ยินเสียงว่าที่กันจะบอกท้าวมาโรล่ะ ตั้งมันโดยสังเนี่ยอุปโยนะยานาชีนะตัวเด็กสายเด็กเวลาที่เราโตมันก้าวไปเราจะไปเจอหนุ่มพระมรรคเทศะสุราชีเลยอะไรวะนิวันชนะอุปโยนะนิวันสุรานิวานะวานะสุราลูชนะจันนาโลวะวานะลูกคนละนิวานะลูชนะจันนาโลวะไม่ใช่เด็กเด็กโม นิมานุเปล่าเอาละไอ้ดิ่งนิมานะยานาตระกายานาเนี่ยมาก้าวสูงลงเปล่าไอ้ลูกเสียงพูดยังโน้ตามังรีชอบอันนี้เลยนี่ไม่ได้เจ้าจริงโลวะไม่ใช่อะไรอาญาละสีลงลงเปล่าเลยอะไรโอ้โหทารายดีเว่อเด็ดที่น่าเรื่องมีเอาละแต่น่าเนาะเจ้าสารเลยนิมานะก้าวสูงยานาลงเปล่าเลยนะนิมานะบ้านนิมานะสุดาแต่น่าโลวะโชคเดชะโมนะโลวะไม่ใช่ละ ก็รู้ยานาดีโนนั่นเลยแล้วว่าพี่นี่รู้จริงรู้จริงในยาจีนที่ผู้พี่นี่ตัวผู้เราเมื่อวันไปเล่าชีวิตเอาละแต่ก็ลีนเนี่ยส่งชีโรมาจีบอยู่ละแล้วก็จีโนดานี่คนนี้ที่ไปดูเชื่อเรื่องบิดอสินาเรียนเนี่ยที่สารสุราเนี่ยพัฒน์บิดอที่สารเรื่องที่สารเรื่องมาที่สารเรื่องว่าอเมียส่งรู้ที่รู้จักอะไรจะเอาเลยมั้งเนาะเมื่อการนัดจริงก็ติดต่อที่สารนั้นสตูรอบละที่เวลาเนี่ยสักคู่มา แล้วนั่นก็แล้วเนี่ยว่าแม่คิดเสียบ้านสุดเลยล่ะอเมียส่งที่สาดียาลีเดียมาที่สาดีว่าอาตาจงชีเนช่องชีเดียตัววันเดียมาเนี่ยสอดเดียฮะอาตาจงวิราบที่ทอดจำวันเนี่ยวิราบที่ทอดนิมันจำวันนั่นที่อาลีเดียมาดีมันสุดเลยเดียฮะก้าวจงที่โลกอะไรสิเอาละแล้วที่สาดีว่าอะไรเนี่ยที่สาดีว่าผู้พี่บีโร่เมียพี่ก็โหลเลยเอาละแล้วที่สาดีว่าสุดละมาเลย ดูข้าเทศะดูข้าตมุริยาเทศะดูข้ามิโรนาเทศะดูข้ามิโรนาคามินีปริบุรายะริยาเทศะพระวัลเวปโยรดูข้าเทศะตมุริยาเทศะมิโรนาเทศะเมกาเทศะทารีวุนีนี่เจริโรโยยิมปุกามะดูเหตุฉะนั้นยังใจเด็ดนะดูข้าเทศะตมุริยาเทศะมิโรนาเทศะเมกาเทศะเทียโหดังนั้นเอ็ดดูดูฉะนั้นโฮมดาวเทียโรหันส์ดูข้าเทศะเลย
dukkha nirodha tesa le dukkha nirodha gamini paribraya riya tesa hla ta wo sin adibha po kaung dukkha tesa so da sin ye chin ama sin ye chin ama so da ba pyo da lo mye di khanda ko yu pyo da so lo da ga bowa khanda mwan ne mya sin ye chin ama me dukkha tesa de lo pyo da dukkha tamuriya tesa dukkha so da sin ye da tamuriya so da phit chin ye a cha ဆင်းရဲဖြစ်ခြင်းရဲ့အကြောင်းတရားအမှန်ဘယ်တရားဟာဆင်းရဲဖြစ်ခြင်းရဲ့အကြောင်းတရားအမှန်လဲလို့မေးလောဘကိုပြောတာဟုတ်လားအဲ့တော့ဒုတိယသစ္စာကပါလေလူခြင်းမငုံမှုလောဘသည်ဆင်းရဲဖြစ်ခြင်းရဲ့အကြောင်းတရားအမှန်သစ္စာတရားပဲဟုတ်လားဒုတိယသစ္စာလို့ပြောလိုက်တာကနားလည်မှုနဲ့နည်းနည်းလေးဝေးနိုင်တယ်ဟုတ်လားလောဘသည်ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားအမှန် ဒါဒုတိယသစ္စာနော်ပထမသစ္စာကပါလေခန္ဓာသည်ဆင်းရဲခြင်းအမှန်ရလာရှိရင်တော့ဒါကြားရတာနဲ့ကိုရလာရှိတယ်ကြားရတာနဲ့တော့ရလာရှိရဆိုတကယ်များသိရတယ်ပေါ့မြန်ကောင်းတယ်နော်ခန္ဓာသည်ဆင်းရဲခြင်းအမှန်လောဘသည်ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားအမှန်ဟုတ်လားအဲ့လိုဆိုရင်နောက်တတိယပါလို့ဒုက္ခနိရောဓသစ္စာဒုက္ခကဆင်းရဲတာနိရောဓကချုပ်ငြိမ်းတာဒုက္ခချုပ်ငြိမ်းတာအမှန်ဒုက္ခချုပ်င
ဒီမှာဆိုတော့ပြောတယ်နိဗ္ဗာန်ဆိုတာဘာလဲမိဝါနာတဏှာမရှိတာဝိနိဗ္ဗာန်လို့ပြောတာအဲ့တော့တဏှာမရှိခြင်းဒီလောဘမရှိခြင်းဒီဆင်းရဲချုပ်ခြင်းအမှန်လို့ဒီလိုလက်ရှိသွားအောင်ပါနော်သွားပါလားသွားပါပါဗျာပြန်ပြောမယ်နော်ခန္ဓာဒီဆင်းရဲခြင်းအမှန်လောဘဒီဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားအမှန်လောဘမရှိခြင်းဒီဒုက္ခချုပ်ခြင်းအမှန်ဟုတ်လားအဲ့လိုဆိုရင်တော့ လေးကိုမြောက်သစ္စာပါတော့ဒုက္ခနိရောဓဂါမိနိပရိပဒာအရိယသစ္စာမဂ္ဂသစ္စာကိုပြောတာနော်ဒုက္ခဆိုတာဆင်းရဲတာနိရောဓဆိုတာချုပ်ငြိမ်းတာဒုက္ခနိရောဓဂါမိနိပရိပဒာနော်ဒုက္ခချုပ်ရသောဂါမိနိဆိုတာရောက်ရာရောက်ကြောင်းပရိပဒာဆိုတာအကျင့်နော်ဒုက္ခချုပ်ရသောဆိုင်ရောက်သွားစေနိုင်တဲ့ရောက်ရာရောက်ကြောင်းအကျင့်အဲ့ဒါဘာကိုပြောတာဆိုတော့မဲခင်ရှင်ပါဘုရားဟုတ်လားမဲခင်ရှင်ပါမှာတမာတိတိကော
တယ်ချင်းဆိုတာလည်းသစ္စာလေးပါးကိုသိတာကိုပြောတာဒါကအမြင့်မားဆုံးအသိပေါ့နော်အချင်းကစားပြောဆွဲကံကံရဲ့အကျိုးကိုသိတာမိစ္ဆာဒုက္ခအနတ္တကိုသိတာဒါတမာဒိဋ္ဌိပါပဲဟုတ်လားအဲ့ဒီတမာဒိဋ္ဌိကောင်းဆောင်တဲ့မဂ်ကင်၈ပါးအဲ့ဒီမဂ်ကင်၈ပါးသည်ဒုက္ခငြိမ်းရာတို့ဆိုင်ရောက်စေသောလမ်းကြောင်းအကျင့်အမှန်ဒီလိုကြည့်သွားပါနော်အပြည့်အစုံလေးနားရလို့မပြည့်စုံဘူးဟုတ်လားကျေကျေပြန်ပြန်နားရဖို့မလိုလားနေဆုံးလေးအလောက်တော့နားနေပါမယ်နော်ဓမ္မစကြာထဲမှာပြောဆိုပြအဲ့လိုအတိအကျမဟုတ်ဘူးလားဟုတ်လားနော်တေချာတေချာလို့နော်ဓမ္မစကြာထဲမှာသစ္စာလေးပါးကိုအသေးစိတ်အဲ့လိုမဟုတ်ဘူးလားဒုက္ခရိယသစ္စာဒုက္ခသမုဒိယရိယသစ္စာနော်ဒုက္ခနိရောဓရိယသစ္စာဒုက္ခနိရောဓဂามိပြိဝနာယရိယသစ္စာဒီလိုနားနေရမှာဟုတ်လားအဲ့တော့သစ္စာရဲ့မှာသစ္စာလေးပါးဟာအကောင်းဆုံးအမြတ်ဆုံးအခုဒီမှာကျတော့မြတ်စွာဘုရားဘယ်လိုဟောတော့အရာသာတကအရာသာရဲ့မှာသစ္စာရဲ့အရာသာအောင်ဆုံးတော့ဟုတ်တယ်အဲ့လိုဆိုလို့ရှိရင်အကောင်းဆုံးအရာသာကိုနော်စားသုံးခြင်းနဲ့ဆိုလို့ရှိရင်သစ္စာလေးပါးကိုသိအောင်လုပ်ရမယ်သစ္စာလေးပါးကိုသိတယ်ဆိုတာကတော့အစဉ်အမျိုးမျိုးတော့ရှိတာပေါ့လေအစဉ်အမျိုးမျိုးဆိုတာကခုဦးဇင်းပြောလိုက်လို့ကြားလို့သိတာရှိတယ်ကိုယ့်ကိုစိတ်နဲ့စဉ်းစားပြီးတော့အော်ဟုတ်လိုက်တာမှန်လိုက်တာလို့သဘောကျပြီးတော့သိတာရှိတယ်တရားအားထုတ်ပြီးတော့နောက်ဆုံးမဉဏ်ပူဉဏ်ရပြီးတော့သိတာရှိတယ်ဒါကတော့အစဉ်အမြင်ဆုံးပေါ့မင်းရှင်းတယ်ပဲတည်တည်သူ့အရှင်းနဲ့သူသူတည်တဲ့လောက်ကတော့ချမ်းသာမှုကိုဖြစ်စေမယ်ဆိုတာကိုနားလည်ထားဖို့လုပ်တယ်။နောက်ဆွေးကြပါစို့တစ္ဆာလေးပါခုနပြောရတယ်။ဘဝခန္ဓာမှန်တယ်များစဉ်းရင်းချင်းအမှန်လို့အဲ့ဒါကိုတကယ်သိကြည့်။အဲ့လိုသူများဘဝသူများခန္ဓာတွေကိုတတ်တာထားလိုက်။ကိုယ်ဘဝကိုယ်ခန္ဓာကိုပဲအမှန်သိအောင်စူးစမ်းကြည့်လိုက်။ဟုတ်လား။ပရိပလန်တရားကိုအားထုတ်ပြီးတော့ဘဝမကောင်းဘူးဆိုတဲ့အနေအထားလေးကိုအထိုက်လျောက်နားလည်အောင်စူးစမ်းကြည့်လိုက်။တကယ်တမ်းကဘဝရဲ့အကြောင်းကိုမစူးစမ်းလို့မလေ့လားလို့သိအောင်မလုပ်လို့ဒါကတော့တို့အရင်ကြိုတယ်ဘဝအကြောင်းကိုမသိရဘဝဖြစ်နေတာတစ်မျိုးဘဝကျင်းနေတာတစ်မျိုးတကယ်တမ်းကဘဝအကောင်းဆုံးမဟုတ်ဘူးအကောင်းမဟုတ်ဘူးဆိုတာကိုသိပြီးတော့လက်နဲ့နည်းနည်းကြီးတွေးမနေနဲ့အပေါ်ရင်တိဆောက်ထားတဲ့အနေအထားကိုပဲကြည့်လိုက်စမေဝိဇ္ဇာခြေဝါဆိုတိဆောက်ထားတဲ့အစီအပိုင်တစ်ခုမှကောင်းတာမရှိဘူး
ဟုတ်တယ်မဟုတ်လားကျန်တာကြီးလေးစာမေမွေးခြင်းခြေလေးလက်သေးတွားကြီးအသာကျော်ရိုးရိုးလင်းခြင်းဒီအညုံနှလုံးအသေးအညစ်အဖြစ်အဆုပ်ဥမဥဒိန်စာသေးအစာဟောင်းနောက်ဒီကြီးတလေးကြီးတွေ့ချွေးအစီကဲမျက်ကြီးအစီကြီးတွေ့နှက်အစီကျင်ဘယ်တစ်ခုမှကောင်းတဲ့ဥစ္စာမပါဒီစာစဉ်းစားနေအဘောဥဒါရဲ့အခြေခံလေးလမ်းနေတော့အောက်ကြနေမှာဆိုဘယ်သူမှအဲ့ဒါကိုကြည့်ချင်မှာမဟုတ်ဘူး အကုန်လုံးပေါင်းစုထားလို့ဒါငါတို့သူတို့ထင်ပြီးတော့မြင်လုံးနေကြတာတခုချင်းကိုကြည့်လိုက်လို့ရှိရင်အကုန်လုံးကကြည့်ချင်းစရာမကောင်းနဲ့ထိချင်းစရာမကောင်းနဲ့မတင့်တယ်တဲ့မကောင်းတဲ့အရာတွေဆိုတာမထင်ရှားဘူးလားထင်ရှားတယ်နော်စဉ်းစားဟုတ်နော်ဒါကြောင့်မိသားပေါင်းတို့ဘဝဒုက္ခဖြစ်တယ်ဆိုတာကိုသတိပဋ္ဌာန်ဘာဝနာနည်းကိုအသုံးပြုပြီးတော့နားလည်အောင်စူးစမ်းရှိသိရင်သိရသလောက်ဘာဖြစ်မလဲရလာရှိနေပ
ကိုယ်ကိုအရင်တည်အောင်လို့ကိုယ်ကိုကိုယ်တည်လို့ရှိရင်သူများလည်းပဲအတူတူပဲဆိုတာကိုနားလည်နိုင်တယ်ပေါ့ပြောလို့ရှိရင်ကိုယ်ကိုယ်ကိုယ်တည်လို့ရှိရင်တော့ကလုံးရအကြောင်းကိုတည်ရရောက်တယ်လို့တောင်ဆိုခြင်းတယ်အတူတူပဲဒီတာမျိုးတွေပဲဟုတ်တယ်မဟုတ်လားဘယ်သူများကိုယ်ကဒါလည်းတည်အောင်လို့လို့ရတာမဟုတ်ကိုယ်ကိုယ်ကဒါလည်းတည်အောင်လို့လို့ရတာနောက်ဆရာကလည်းစိတ်တွေအတွေ့အကြုံဖြစ်တဲ့
ော့ဓာတ်ရိုက်တိလို့မရဘူးလားရတယ်နော်ဒါကြောင့်တရားအထုတ်တယ်ဆိုတာပါတော့ကိုယ်အကြောင်းကိုကိုယ်သိအောင်သတိလေးထားပြီးတော့နေတာပါပဲဟုတ်လားဒါကြောင့်ဘဝကဒုက္ခသာဖြစ်တယ်ဆိုတာကိုသိရင်အရသာရှိတယ်အရသာမှာအကောင်းဆုံးအရသာကိုစောင့်သုံးရရောက်တယ်ဆက်ပြီးတော့သိအောင်လုပ်လေနောက်တစ်ပါးသိရမယ်တော့လူချင်းနေရင်ဆင်းရဲတယ်ဆိုတာကိုသိအောင်လုပ်ဒါလက်တွေ့အမှန်ပဲဒါအမှန်တရားဖြစ်တဲ့အတွက်ကြောင့်ဟုတ်သူတို့ဆန်ဆန်ကြီးလိုက်ပြီးတော့ခရခက်စစ်ကြီးကြမ်းခံပြီးတော့ရှားနေကြမလို့သူကအမှန်တရားရှိကိုရှိတယ်ဟုတ်လားတကယ်ဖြစ်တာပဲလေလောဘကြောင့်ဒုက္ခရောက်တယ်ဆိုတာတကယ်အမှန်တရားချင်းမဟုတ်လားဟုတ်တယ်နော်အဲ့ဒါကိုကိုနားလည်ရင်နားလည်ရသလားဘာလို့အရာသာရှိတယ်လောဘကြောင့်ဆင်းရဲရတာဆိုတာသိရင်သိတယ်လို့အရာသာရှိတယ်ဟုတ်လားနောက်တတိယဘာလို့လောဘချုပ်တာနိဗ္ဗာန်လို့ပြောတယ်နော်ချမ်းသာတာလို့ပြောတယ်နော်ဒုက္ခချုပ်တာလို့ပြောတယ်တော့ချုပ်ချင်းဒီတော့ချုပ်ချင်းလို့ပြောရအောင်ဟုတ်လားဒီဥစ္စာကိုသိအောင်လုပ်နော်မဉ္ဇဉ်ဆင်ပုံဉ္ဇဉ်ဆင်တဲ့မတိသေးတော့မှာသုဒ္ဓမယဉ္ဇဉ်သာမယဉ္ဇဉ်နဲ့ဝိပဿနာဉာဏ်လောက်နဲ့တော့သိအောင်လုပ်လို့မရဘူးလားရတယ်နော်လောဘကြောင့်ဒုက္ခရောက်ရတာသိရင်လောဘမရှိရင်ဒုက္ခမရှိဘူးလောဘနဲ့ရင်ဒုက္ခနဲ့ရယ်ဆိုတာမသိနိုင်ဘူးလားသိနိုင်တယ်နော်အဲ့တော့ဒုက္ခကိုဥစဉ်လို့ရှော့တဲ့နည်းမှာနည်းနည်းနဲ့ရှော့လို့ဒုက္ခရဲ့အကြောင်းတရားဖြစ်တဲ့လောဘကိုရှော့တဲ့နည်းနဲ့ပဲဒုက္ခကိုရှော့ကြတာဒါပေမဲ့အဲဒီလောဘရော့ခြင်းဒုက္ခကိုလောဘကိုချုပ်ခြင်းလဲဆိုဘယ်နည်းနဲ့လဲဆိုနောက်ဆုံးမဂ်ကင်ရှိပါမီနတ်လို့ပြောတာလေဟုတ်လားတဏှာလေးကြီးဆိုရဲအမှန်ကတိမှုခေါင်းဆောင်တဲ့မဂ်ကင်ရှိပါဒါလောဘဆိုရဲဒုက္ခရဲ့အကြောင်းတရားကိုရှော့ချအောင်ရှော့ချအောင်လုပ်တဲ့နည်းဟုတ်လားချုပ်သွားအောင်လုပ်တဲ့နည်းရဒါအကောင်းဆုံးအမှန်ကန်ဆုံးနည်းလမ်းဟုတ်လားအဲ့တော့လူရင်းကပါလဲဆိုအမှန်သိလို့ရှိရင်လောဘငြိမ်းနေဒါလေးခုမြောက်သစ္စာကိုပြောနေတာเนาะအမှန်မသိလို့လားကျုပ်တို့လောဘဖြစ်နေတာလောဘဖြစ်လို့လားဒုက္ခဖြစ်နေတာသစ္စာလေးပါးကိုပယ်မနေနေเนาะအစအလဲဆိုအကုန်လုံးမှွေနောက်ပြီးတော့နားလည်အောင်လုပ်မယ်ဆိုရင်အများကြီးဉာဏ်ကြီးနိုင်တယ်ဒီသစ္စာလေးပါးကိုထွန်းကျင်အောင်လုပ်ဟုတ်လားပြန်ပြောမယ်เนาะဘဝဆင်းရဲတယ်လို့သိရင်တကယ်သိရင်ရလာရှိတယ်လောဘကဆင်းရဲဖြစ်ခြင်းရဲ့အကြောင်းလို့သိရင်ရလာရှိတယ်လောဘနဲ့ရင်နေတော့လောဘချုပ်ရင်ချုပ်တော့ဒုက္ခချုပ်တယ်ဒုက္ခနဲ့ရယ်ဆိုတာကိုသိရင်ရတာရှိတယ်ဒုက္ခရဲ့အကြောင်းဖြစ်တဲ့အဲ့ဒီလောဘကိုဘယ်နည်းနဲ့ဥစဉ်တို့ကျော်နေအောင်ချုပ်ကြည့်အောင်လုပ်ရမလဲသမာဓိတိကောင်းဆောင်တဲ့ဘက်ကင်ရှိပါ့ကိုပွားများသောရှင်တော်ပဲအဲ့တော့သမာဓိတိဆိုတာဘာပြောအမှန်သိအောင်ပြောတာအဲ့တော့အမှန်သိမှုဒီလောဘကိုချုပ်စေတယ်လောဘကိုရောစေတယ်ဒီလိုသွားအောင်နော်ခုဒီ၄ချက်ပြောလိုက်တော့နော်အဲ့ဒါအဲ့တော့တရားမှ၄နဲ့တူဇွန်နိုင်မလားဇွန်နော်အဲ့ဒီအမှန်သိမှုသမာဓိတိပညာကိုပဲဦးဇင်းတို့လေးခုမြောက်လေးခုရဲ့အဖြေမှာသူ့ကိုပြောပါနော်ဟုတ်လားအခုဒါပါလေအရာသာတကအရာသာလည်းမှာသစ္စာဆိုတဲ့တရားရဲ့အရာသာအောင်ဆုံးပြောဟုတ်လားအဲ့တော့သစ္စာဆိုတာကဝစီသစ္စာရှိရလို့ဆိုခဲ့တယ်အခုပါပြောလို့ပရမတ္ထသစ္စာသစ္စာလေးပါဒါကိုဦးဇင်းတို့ချက်တင်ပြီးပြောပြမယ်နော်အဲ့တော့ဦးဇင်းတို့လေးခုမြောက်လေးခုရဲ့အဖြေကိုဆက်သွားမယ်နော်လေးခုမြောက်ကပါမေးထားတော့ဘယ်လိုရှင်တန်ဒေတာညမျိုးဟာဘောမှာအကောင်းဆုံးအမြတ်ဆုံးရှင်တန်ဒေတာညမျိုးဖြစ်မလဲလေဟုတ်လား
အဲ့ဒါကိုမြတ်စွာဘုရားဘယ်လိုပြောရောပညာဇီဝင်ဇီဝိတ္တမဟုတေတံပညာဇီဝင်အတိညာပညာဖြင့်အသက်ရှင်တန်ခြင်းကိုဇီဝိတ္တအသက်ရှင်တန်ခြင်းတကားတို့တွင်တိဋ္ဌာအမျက်ဆုံးသောရှင်တန်ခြင်းဟူ၍အာဟုဘုရားဆရှိသောတေလောကောင်တို့သည်ဆိုကြကုန်၏တဲ့ဟုတ်လားရှင်တန်ခြင်းတကားရှင်တန်ခြင်းထဲမှာအတိညာပညာနဲ့အသက်ရှင်တာကကောင်းဆုံးလို့ပြောတာအဲ့တော့အသက်ရှင်နေတယ်ဆိုတာရဲ့အသက်ကြီးနေတယ်ဆိုတာရဲ့ဘဝမှာနေနေတယ်ဆိုတာရဲ့အချိန်ကုန်နေတယ်ဆိုတာရဲ့စကလုံးနေတာကွဲပြားတာအဓိပ္ပာယ်ကအတူတူပဲဟုတ်တယ်မို့လားအချိန်ပြီးတစ်ချိန်နေနေတာပဲလေမနေလို့လည်းမရဘူးလေဟုတ်တယ်မို့လားဘယ်နာနေနေချိန်ကတော့ကုန်နေတာပဲဘဝကိုတန်ဖိုးထားတယ်ဆိုရင်နေရတဲ့အချိန်လေးတွေကိုတန်ဖိုးထားဖို့လုပ်တယ်လူတွေကလောလောဆယ်နေနေရတဲ့အချိန်လေးတွေကိုတန်ဖိုးမထားရတာပဲများပါလေ။ဟုတ်လား။စဉ်းစားကြည့်နော်။ဒါဥစဉ်တို့လည်းဒီတိုင်းပါပဲ။မိုင်မဲမှုများစွာရှိတဲ့အထက်မှာအဲ့ဒီအချိန်ကိုတန်ဖိုးမထားဘဲနဲ့နောက်အချိန်ကိုကောင်းကောင်းမွန်မွန်အသုံးပြုလိုက်ဘဲနဲ့အောက်လို့ပဲစားဆုံးပြီးပြခြင်းဟာအလွန်ကြီးမားတဲ့မိုင်မဲမှုကြီးတစ်ခုလို့ဆိုနိုင်တယ်။ဒီစားစမ်းတာနော်မိုင်မဲမှုတွေကမိုင်မဲမှုတွေမှာအကြီးဆုံးမိုင်မဲမှုလို့တော့ဆိုရဆိုရင်ဆိုနိုင်မှာဖြစ်တယ်။ဖြုံးပြတာလေဘာမှဒီရှင်သမှုတွေကနေပြီးတော့ကောင်းကောင်းကံကံရအောင်မလုပ်နိုင်ဘူး။ဒေသကဒီလိုလေးကိုရှင်တို့အချီတွေကောင်းကောင်းလေးနဲ့ရှင်သံခွေလေးရဖို့ကျွန်တော်ကအကြောင်းတရားတွေများဆိုတော့ကျွန်တော်တိဆောက်ခဲ့ကြရတယ်တကယ်တမ်းကဒါလေးရဖို့အတွက်နော်အလကားပေါ်ပေးပေးရလာတာမဟုတ်ဘူး။နောက်ကစေဥဒုအာဟာရအကြောင်းတရား၄ပါးအဲ့ဒါလို့သိရနော်။တန်ဆိုတာမှာပြောရတော့လူဘဝမှာနေဖို့အတွက်ကောင်းမှုတွေကိုပြုခဲ့လို့ကံအကြောင်းတရားရှိတယ်။အဲ့ဒါအလွန်တန်ဖိုးကြီးတယ်။ခုနေနေတိုင်းနေနေတိုင်းအဲ့ဒါလေးကဘာဖြစ်နေတော့ယုံကြည်ယုံကြည်သွားနေတယ်။လုံးဝပါနေတယ်လို့လည်းဆိုနိုင်တယ်ပေါ့နော်။ဟုတ်လား။ပြီးတော့စိတ်ဥတုဒါတတထားလိုက်ပြီးတော့ပါတော့အာဟာရပေါ့နော်။အာဟာရဆိုတာပါလေ။ရှင်သာဖို့အတွက်ဦးဇင်းတို့ခန္ဓာကိုယ်လေးကိုထည့်သွင်းနေရတဲ့ရည်အဖတ်သဘောလေးပေါ့ဟုတ်လားအဲ့ဒီဥစ္စာကလွယ်လွယ်နဲ့ရတာများနော်အဲ့တော့ဆိုလိုသူကျင်တာကဒီရှင်သာမှုလေးကနော်များစွာသောအကြောင်းတရားတွေနဲ့မပြည့်စုံနေမှဖြစ်နေတဲ့ကိစ္စလေးပေါ့ဒါကြောင့်မြတ်စွာဘုရားကတိစ္ဆောမနုဿပတိလာဘောကိစ္စမိစ္ဆာနာဇီဝိတံတိစ္ဆောမနုဿပတိလာဘောမလူဖြစ်ကိုရဖို့ဆိုတာအရန်ခဲရင်တယ်လို့ခေါ်တယ်ဒါတော့လည်းကြောက်ရောပေစောမနုဿတိလာဘောလူဖြစ်ကိုရအောင်ဆိုတာအရန်ခဲရင်တယ်ကိစ္ဆံမစ္ဆာနာဇီဝိတံအသက်ရှင်ဖို့ဆိုတာလည်းပဲအရန်ခဲရင်တယ်ဟောအဲ့ဒါကြတော့လူတွေသိပြီးတော့မတွေးမိရဘူးလူတွေရဲ့နားလည်းကိုအဲ့ဒီစကားတော့သိမရဘူးထင်တယ်နော်အသက်ရှင်ဖို့ကလည်းဘာလဲတော့ခက်တယ်တဲ့မရှင်းတာဖို့အတွက်ကြောင့်တရားများဆိုတာပြည်စုံမှရှင်းနိုင်တာအရှင်ဘုခက်တဲ့လောက်ဒေဘုကတော့လွယ်နော်အဲအဲ့ဒါလည်းနားလည်းဘူးလို့သိတယ်ဟုတ်လားဒီဆောင်မလို့တာပြိလာဘောကိစ္စမေဇာနာဇီဝိတံတိရှာတရမတာဝနာကိစ္စဘုဒ္ဓနာဘုပ္ပါရောအမြတ်စွာဘုရားလောကမှာဖွင့်လာဖို့ဆိုတာအရင်ခင်းရင်းနေအဲ့လိုဆိုရင်မြတ်စွာဘုရားဟောပြမှာသိရတဲ့တရားတွေဆိုတာကိုနားရဖို့ဆိုတာလည်းအရင်မှာခင်းရင်းနေလို့ခင်းရင်းကြီး၄မျိုးကိုမြတ်စွာဘုရားပြတာလူတွေကတော့မျိုးမျိုးထင်ကြတာပေါ့ပြည်စုံစံနဲ့ပြည်စုံစံဆိုတော့လောကမှာခင်းရင်လေဟာပါရီတွေ့ဖို့ကြုံဆိုတော့လောကမှာခင်းရင်လေခင်းရင်လေတို့ထင်ရည်လျှောက်ပြောနေတာတကယ်တကယ်ခင်းရင်မှုအစ်စ်ကမာလဲလို့မြင်ဒီလေးမျိုးပဲလူဖြစ်ဖို့ဆိုတာခင်းရင်လေအသက်ရှင်ဖို့ဆိုတာခင်းရင်လေတမုဒ္ဓါဖို့တတိထားဖို့ဒါလေးကိုပြောတာပါဟုတ်လားဘုရားကွင့်ဖို့ဆိုတာခင်းရင်လေဘုရားရဲ့တရားကိုနားဖို့ဆိုတာခင်းရင်လေတတ္တမတဝနာအတိတုံနဲ့ဘာလို့တော့ဟောတယ်တတိထားရစကလုံးလေးပြောတာတတ္တမတဝနာအတိတုံလည်းပဲသူတော်ကောင်းတရားကိုနားဖို့ဟာခရင်နေတဲ့ခရင်ကဘာလောက်ထိခရင်လို့ဆိုရင်ဒုံလဘကြုံနေတယ်လို့ပြောတယ်လောက်ထိကြုံနေလို့ဆိုအတိဆိုတဲ့စကားထဲတယ်အလွန်အလွန်ကြုံနေတယ်လို့ပြောတယ်အကြောင်းမျိုးမျိုးကြောင့်လူတွေဟာသူတော်ကောင်းတရားကိုနားလဲကိုမရောက်ကြဘူးဟိုရောက်နေလို့သူများတွေရောက်နေမယ်လို့မထင်နဲ့တော့အာအများနဲ့အကုန်လုံးညှိပြီးတော့ကြည့်လိုက်လို့ရှိရင်အဲ့ဒီအချက်ကလက်မခံလို့ကိုမရဟုတ်လားအဲ့တော့ဦးဇင်းပြောနေတာကဘာလဲ။နော်ဘဝမှာအသိဉာဏ်ပညာနဲ့အသက်ရှင်တန်ခြင်းဟာအမြဲဆုံးရှင်တန်ခြင်းလို့ပြောတာ။အဲ့တော့အသိဉာဏ်ပညာရဲ့တန်ဖိုးကိုမပြောခင်မှာရှင်တန်ခြင်းရဲ့တန်ဖိုးလေးကိုအရင်ပြောနေတာ။ရှင်တန်ဖိုးကအရန်ခင်းရင်းနဲ့
ဒီရှင်သာမူလေးရှင်နေတဲ့ခိုင်မှာတောင်းတန်းရုံးအရာလောက်နဲ့ကျိုးစာကဒီရှင်သာမူကဖိုက်တန်တယ်လို့ဆိုနိုင်ပါဘူး။ဒါကြောင့်လူတယောက်ကတရားလို့ရှင်သူ့ရဲ့ဆွမ်းတတ်ကြီးကပိဋိယာလောက်ဝင်အောင်လုပ်နိုင်တယ်လို့ဆိုကြပါစို့။တောက်တော့တရားမှာတထောင်လောက်ဝင်နေလုပ်ငန်းကိုလုပ်နေနေဆိုရင်အဲ့ဒီဝင်ဝင်နဲ့သူ့ရဲ့ဆွမ်းတတ်ကြီးနဲ့ဖိုက်တန်တယ်လို့ဆိုနိုင်မလား။ ဘုလုံးမယ်ဆိုရင်အများကြီးရနိုင်ကြီးရှိတယ်။ဒါပေမဲ့ရနေတာကတရားနေပါတော့။တခါတလေဆိုတထောင်တောင်ဝင်ရလိုက်ဘူးလို့ဆိုကြပါစို့။တခါတလေဆိုကျွေးတောင်တင်တယ်လို့ဆိုကြပါစို့။အဲ့လိုဆိုလို့ရှိရင်ဒီလိုလုပ်နေတဲ့အလုပ်နဲ့ဒီလိုရဲ့အစွမ်းတက်ခြင်းနဲ့ဒီလိုရဲ့အခြေအနေနဲ့ကိုထိုက်တန်တယ်လို့ဆိုမလား။ဆိုပါမယ်။အဲ့လိုပဲတခါမှလို့ရေးရွားကကိုကလုပ်မယ်ဆိုလို့ရှိရင်နော်ဖြစ်နိ
တယ်တော်တော်ကိုအတော့မကြတော့ကိုမလုံလိုက်တော့အကြောင်းမျိုးမျိုးကြောင့်အဲ့ဒီဖြစ်နိုင်ခြေတွေကဖြစ်မလာဘဲနဲ့ဖြစ်နိုင်တဲ့အခွင့်အရေးလေးတွေကဆုံးမဆုံးမသွားစေတဲ့နေနည်းနဲ့တို့တွေကနေနေရတာဒါကြောင့်မိုင်မဲမှုများစွာတဲ့မှာအချင်းကိုဖြုံးတီးနေတာအမိုင်မဲဆုံးလို့တော့ဆိုနိုင်တယ်ဒီလိုနဲ့ပဲဘဝပြီးရမှာပဲဒီဒါကိုလူတွေကမစင်လာတဲ့ခါကျတော့နှမျိုးကဘာမှလည်းမသိတံပိုးထားကဘာမှလည်းမသိဟုတ်လားစင်သားတော့တံပိုးထားကဘာမှမသိဒါကြောင့်လူတချို့ဆိုရင်လည်းပဲခြေတာသွားပြီးတော့တရားထုတ်တယ်တခုလုပ်တယ်အဲ့ဒီအချိန်ကျတော့မှပဲဟာဒီချိန်ကတံပိုးရှိသေးလို့ပြောရတာအမဒီလိုနေနေတဲ့အချိန်ဟောတံပိုးမရှိဘူးလားရှိရတယ်ကိုလုံးမစိုးလုံးရတာပဲအချိန်တိုင်းအချိန်တိုင်းကပြောရလို့ရှိရင်တူညီစွာအခွင့်အရေးကိုပေးနေတာကြီးပဲသို့တော်ကဒီတိုင်းပေါ်ပေါ်ပဲပဲရနေတဲ့အခြေအနေကိုတမိုးထားအောင်မှပြီပဲနဲ့တချို့ဆိုရင်နေလိုက်လို့နေလိုက်မှတော့မသိဘူးနော်ခါတည်းကကုံသွားတယ်ဘလို့ကုံလို့ကုံတော့မှမသိဘူးတချို့တတလကုံသွားတယ်တနည်းကုံသွားတယ်ဘလို့ကုံလို့ကုံတော့မှမသိဘူးဒီလိုနဲ့တဘဝကုံသွားတာတော့ဘလို့ကုံလို့ကုံတော့မှမသိလိုက်တဲ့လူတွေအများကြီးမရှိဘူးလားရှိပါဘူးနော်ဒါကဘုံကဘာကိုပြောချင်တာလဲဘဝရဲ့တန်ဖိုးနော်တန်ဖိုးကြီးတဲ့ဘဝကဘာကိုရလိုက်မှထိုက်တန်မလဲဒါလေးကိုတွေးချင်တာတွေးစီချင်တာကိုမြတ်စွာဘုရားဘုလိုပြောလို့ပညာဇီဝိဇီဝိတ္တမဟုတ်တဲ့ပညာနဲ့သာနေနိုင်လိုက်မယ်ဆိုရင်တော့တန်ဖိုးကြီးရဲ့လူဘဝနဲ့ထိုက်တန်တဲ့အရာကိုရတယ်လို့လည်းဆိုနိုင်တယ်အကောင်းဆုံးရှင်သန်ခြင်းလို့လည်းဆိုနိုင်တယ်လို့ဒီလိုကြည်ကြည်မြတ်မြတ်နားလည်သိစေပညာကတန်ဖိုးရှိဆုံးပဲလေဟုတ်လားတန်ဖိုးအရှိဆုံးဘဝတန်ဖိုးအရှိဆုံးအခြေအနေတန်ဖိုးအရှိဆုံးအချိန်ကလေးမှာတန်ဖိုးအရှိဆုံးအရာကိုရလိုက်မယ်ဆိုရင်ဒါအလုံးမအောင်ဝင်ဝင်ချမ်းဖြစ်တယ်ပညာတန်ဖိုးအခြေဆုံးပဲတကယ်တော့ဒါကြောင့်ပညာလက်ရှိနဲ့နေလဲရတဲ့အခြေအားတန်ဖိုးရှိတယ်ဟုတ်တယ်အဲ့လို့ဆိုရင်ပညာဆိုတာဘာလို့မနေ့ကဒီမနေ့ကဒီနေရာမှာဒီအချိန်မှာပညာရဲ့အကြောင်းကိုအရင်ပြောတာဘယ်ခွေလေးတောင်ရှိတယ်နော်ပညာရဲ့အကြောင်းကိုပြောတာဘလို့ပြောခဲ့လဲဆိုတာတော့ကောင်းကောင်းမှတ်မိတော့အခုအချိန်မှာတော့အခုအတွေ့နဲ့အခုအမြင်နဲ့ပညာရဲ့သဘောကိုပြောချင်ပါနော်ပညာရဲ့သဘောကိုအရင်6မျိုးလောက်ပြောမယ်ဆောင်မျိုးဆိုတာအကြာကြီးလို့မထင်နဲ့သိကြတော့နာရီရလည်းသိမရှိတော့ဘူးနော်ပညာရဲ့သဘောကြောင့်ပြောပါတယ်လို့ဆိုတော့ပူနာတိကွဲကံနဲ့တွဲအမြင်နေတိုင်းရှုမိန်းတော်တန်ရှိတယ်ငါရဲ့ခန္ဓာဟာပူတတ်တဲ့သဘောရှိတယ်ပူတတ်တဲ့သဘောကိုငါဘယ်လိုမှညှဉ်းဆန်လို့မရဘူးအဲ့လိုကိုယ်ခန္ဓာကိုအရင်ခံပြီးတော့တော်တော်လေးရဲ့ဘေခန္ဓာမျိုးမျိုးကိုယ်လေးတဲ့သဘောရှိတယ်ဆိုတာကိုစဉ်းစားဒါအမှန်တရားပညာဆိုတာအမှန်ကိုသိတာကိုပညာလို့ခေါ်တာပေါ့အဲ့တော့ကိုယ်ရဲ့လက်ပဲဒါကိုယ်လေးတဲ့သဘောဝါကြီးလို့သိနေတာကအဲ့ဒါပါလေပညာပဲသိပြီးတော့နေတာများလားမသိဘဲနဲ့နေတာများလားနော်ဒါကြီးကကိုယ်လေးတဲ့သဘောကြီးလို့စဉ်ဖို့စဉ်းစားမိဟုတ်လားဦးနေတဲ့အချိန်မှတော့မှစနာမိရာမဟုတ်တို့တို့ချင်းကြလို့ဒီလိုကြီးဖြစ်သွားတာလို့ပဲတွေးရပါတော့။ဒါပထမပြင်ကြအောင်။ဒုတိယမှာတော့ပူနာပဋိခန္ဓာကိုဟာအခါရခက်တဲ့သဘောရှိရင်အခုချိန်လေးကအရင်ကြီးမပြင်းထန်သေးဘူး။ဖောက်ပြန်မှုကနည်းကြတာဟုတ်။ဟုတ်လား။နောက်ဖောက်ပြန်မှုကပြင်းပြင်းထန်ထန်ကြီးမှမှဖောက်ပြန်လာဦးမှာ။အဲ့ဒီဖောက်ပြန်လာပြီဆိုရင်ခါရခက်တဲ့သဘောကလွတ်ဖြစ်လာတယ်။ပြင်းပြင်းထန်ထန်ဖြစ်လာမယ်နော်။အောင်မြန်မှုပေါ်မှာမူတည်ပြီးတော့ဒုက္ခဝေဒနာအကြီးအသေးဟာဖြစ်နေတာ။အဲဒီကြရင်အဝါလိမ့်မယ်။အဖေကပါအမိကပါအဆင့်ထိရောက်ကြတဲ့လူတွေပဲအများပါလေ။ဟုတ်လား။ဒါခန္ဓာရဲ့မကောင်းတဲ့သဘာဝအမှန်ဖြစ်တဲ့နာရင်သဘောတရားဒါကိုလည်းပဲဦးဇင်းတို့
ဟုတ်လားဟုတ်လားဆင်းရဲရမယ်တည်အောင်လုပ်ရမယ်အဲ့ဒါကိုသိရင်တော့မှာလေပညာပဲဒါနာနာတဲ့တဲ့သဘောကြီးနာနာကောင်းတဲ့ဘောကောင်းတာမှမဟုတ်ပဲဒုက္ခသစ္စာကိုသိရမှာဘူးလားဟုတ်တယ်နော်နောက်ပြီးတော့မှာလေရစီရလိမ့်မယ်ဘလောက်ပဲကြွတာမှာမို့နေနေဘလောက်ပဲဘွားကြီးကိုခင်မင်းပြီးတော့နေခြင်းနေခြင်းအချင်းကြရင်တော့တော့အားမှာပဲ เราก็ตายแล้วสิชีวิตนี้ชีชีอาดีโอเวสิที่เราไปเรียนเรียนจริงๆอ่ะเนาะอ๋อมาเว้ยเราก็อมันเตียาจริงๆเนาะปัจจัยอ่ะเอามันก็เราอัญญ์สินาจริงๆอ๋อปัจจัยอ่ะแม้บัวหลุดๆไปแล้วก้าวเนี่ยบัวขึ้นไหนมามะโนปัจจัยอ่ะแม้บัวจริงๆเว้ยเฮ้ยเข้าใจมั้ยล่ะปัจจัยนี้โหไม่ติโลดาเลยดูเนี่ยบัวก็ก้าวขึ้นเนี่ยล่ะดีสึกาก็ปอกๆดีน้ําไม่ถองเต็มหมดดีเตซงเนี่ยโห นามะเลยจ้ะลูกเตซงเนี่ยโหก้าวเนี่ยอย่างอ๋อไม่ตุยจ้ะลูกตาเนี่ยโกว่าโหหุ่นเนี่ยล่ะโกว่าโหหุ่นเนี่ยลูกตัวเนี้ยบัวนี่โหอัญเทยนี่ล่ะไม่มีหมู่บ่นี่มายุนี่ล่ะไอ้หมาอะยาจิฉีคันนี่เนี่ยลูกอัญเทยเนี่ยตะเกลุล่ะปออ่ะเตซงอ่ะแม้ตะบออำมันสรเอากองๆติติเนี่ยติตะหลอกดีโลอ่ะอะยันนูญญะแม้ตะไอ้มวยแม้ยันแล้วตะบอราจีแม้กุตุกองๆนี่อะยาจิลงแม้บัวโหอะยาจิแล้วตําบ่ได้แม้ตะเยเนี่
ဘောဟာမုတ်ချပစ္စည်းရမယ်တရားနာဖြစ်တယ်လို့ခိုင်ခိုင်မာမာနားလည်ဖို့လိုတယ်အဲ့ဒါပါလဲညင်သာပဲเนาะညင်သာဆိုလို့ဟောညင်သာလည်းတွေ့လိုက်တာတော့မအောင်မင်းနဲ့တွေ့လားမတွေ့လားလို့ကိုယ်တန်တန်မှာဖြစ်လားမဖြစ်လားလို့ပဲအရင်စဉ်းစားဟုတ်လားတမှုရှိရင်เนาะအဲ့လေးခုမြောက်မှာပါလဲအိုနာတိကိုယ်အဲ့ဒီမိမိမနာပေဟိတန်တာဘဝကုဏဘဝဟုတ်လား ชิคเกเมียนโนอะเดตัสสิเตเมตัตตวะตินคาระนะเนี่ยฉิงๆมาอารมณ์ก็ยาๆเลยอ่ะป่วยปั๊วๆจ้ะมาดูแล้วไม่ยောက်ต่อมามันดีโกแล้วไม่ยောက်ต่อมามันดีดีโลเนี่ยยောက်ไม่ยောက်ยาปอกไปปอกยายောက်จ้ะเนาะเบยยามะอเมถาวะอะดุๆရှင်ด้วยนี่เลยสุขะชิชิกะโลกะยะตบาวะอำนาจเนี่ยบะลောက်วันเนี่ยจีกวยเนี่ยตอนนี้ติชาซินดาเกษาเอาล่ะตาแล้วเว้ย อ๋อแม่ม้อเนี่ยตนาเมียนลงเนี่ยโลบะเมียนลงเนี่ยจี้ไปแล้วเปล่าล่ะบ่นี่วันเนี่ยจี้กวยเนี่ยก็เอาล่ะแล้วเราเนี่ยอดุๆนี่จินน่ะโหนี่คว้นสิล่ะสิครับบ่าวเพิ่นชิคเกเมียนเมมูสิสิอดุๆนี่คว้นไม่สิครับเอาล่ะกาอะเดียวซออาจารย์อะเดียวซอว่าจังมาหยอกจังมาเอ้หลูမျိုးโกล้ําโกช่องไปจ้าเลยโกอาจารย์เตียนเนี่ยกูยี้ว่าล่ะอ๋อโกช่องเนี่ยกูยี้ว่าล่ะหลูเนี่ยไอ้เรามันด้วยหูเนาะ ကိုเจ้าနဲ့သူသူ့เจ้าနဲ့ကိုတို့ထင်နေလို့ရှိသေးတယ်ဟုတ်တယ်မဟုတ်လားစဉ်းစားနော်အမှန်ကပါလဲကိုเจ้าနဲ့ကိုပဲနော်ဟုတ်တယ်မဟုတ်လားဒီအမှန်တရားကိုသိရင်ဒါလည်းပါလဲပညာပဲပြီးတော့နောက်ဆုံးပါလာတော့ဘာကိုမြောက်တယ်ကံနဲ့တွဲတယ်ကံဆိုတာစေနာကိုပြောတာစိတ်စေနာအောက်လို့ရှိရင်ချမ်းသာမယ်စိတ်စေနာဆိုးရင်ဆင်းရဲမယ်ဒါအမှန်တရားပဲအဲ့ဒီအမှန်ကိုသိရင်ဒါလည်းပါလို့ပညာပဲ ကမ္မတက္ကသပညာလို့ခေါ်လို့နော်အဲဒါဒီ၅ချက်ကအရင်အရှိပါလို့လည်းဆိုပြတာအိတိယဝပရိသေနာဝဂါထေနာဝပပစီသေနာဝမိမာတွေပဲဖြစ်ဖြစ်ရောက်ကြတွေပဲဖြစ်ဖြစ်လူတွေပဲဖြစ်ဖြစ်ယဟန်တွေပဲဖြစ်ဖြစ်အဘေနံပစ္စကိတ္တဗာအမြဲတမ်းကိုကောင်းတဲ့ချက်ထားတဲ့နေစဉ်းစားထားတဲ့နေအဲ့ဒါကိုအရင်တို့ဘယ်တိုင်းတာဒီနားလည်တာလည်းသိတာလည်းကိုယ့်အကိုစီစစ်ပေါ့နော်သိရင်သိသလားအဲ့ဒါဘာလို့
ကနန်းတွေကိုနော်တက်တက်ချက်တက်တာကိုပညာလို့ပြောရတယ်မဟုတ်ဘူးတော့မဆိုလို့ပါဘူးဒါလေးအလုံးမနေပါတဲ့ပညာပေါ့နော်ဟုတ်လားဘယ်ရုံနဲ့ဘယ်ရုံနဲ့ဘာတွေဘယ်လိုဖြစ်ရင်လူတွေဖြစ်သွားတော့တည်တာကိုပညာလို့ပြောရတယ်ဟုတ်တယ်မဟုတ်လားတကယ်တမ်းကပညာတွေကပညာကြမှာဘုရားရဲ့အကြောင်းဥက္ကန္တရဲ့အကြောင်းတရားရဲ့ပညာတော့မြင်မာတာရှိနိုင်မလားရှိနိုင်မလို့အခုပြောနေတဲ့ငါးချက်ကဟိုအကြောင်းကိ
ကောင်းကောင်းဆိုးဆိုးစိတ်တိုင်းကြကြမကြကြဖြစ်ချင်တာဖြစ်သူလည်းဝင်ရင်တော့အကုန်လုံးပြေပါလားဟုတ်လားပြင်ညာကိုချက်မိပြုံးလို့ပြောရတော့နောက်ဆုံးတစ်မျိုးကဗာမျိုးကဒီတလုံးတည်းကိုအကျုံးဝင်တယ်လို့လည်းဆိုနိုင်တယ်နေစာဆိုတာဗာဖြစ်လာလို့မှတည်မြဲမနေဘူးဆိုတဲ့အမှန်တရားပေါ့တို့ကဘယ်ရာဘုံမှချွင်းချံပြီးတော့မထားခဲ့ဘူးကောင်းကောင်းဆိုးဆိုးစိတ်တိုင်းကြကြမကြကြဖြစ်ချင်တာဖြစ်သူလည
ဒီတော့အပညာရပတ္တတိအထအနေပင်တိဒုက္ခေအိတမကောဝိတုဒ္ဓိညာဟုတ်လားတပည့်သင်္ခါရအနေစာအကြောင်းတရားတွေကြောင့်ဖြစ်နေတဲ့ဒီအကျိုးတရားတွေတဘာဝတရားတွေဆိုတာတစ်ခုမှတည်မြဲနေတာမရှိဘူးတဲ့တပည့်အလုံးစုံဘာမှမကျန်ဘူးเนาะဒီတော့အပညာရပတ္တတိတတိကလေးရှိလာတယ်မမကန်ကန်စဉ်းစားဆင်ခြင်ပြတတိကလေးရှိလာတော့အော်ဒီတရားကြီးအကုန်လုံးဒီလိုပဲပြည့်စုံတော့တာပါလားလို့ အဲ့လိုတိလာတဲ့အခြေကျရာပညာရပတ္တတိเนาะအခြင်းခါတဲ့ဉာဏ်ပညာနဲ့တိတယ်မြင်တယ်ဘယ်အခါတော့တတိထားတဲ့အခါမှာတိတယ်ပေါ့နော်အဲ့လိုတိလာပြီဆိုလို့ရှိရင်အထအနိမ့်တိဒုက္ခေဒုက္ခဖြစ်နေတဲ့ဒီတရားတွေပေါ်မှာညှိငွေလာတယ်တဲ့အိတမကောဝိတုဒ္ဓိယအဲ့ဒါဒီပင်နဲ့ဖြူစင်ခြင်းစင်ကြယ်ခြင်းနိဗ္ဗာန်ချမ်းသာကိုရရင်လမ်းကြောင်းမဟုတ်ရောက်နေတာရှောင်နေတာလောက်ကောင်းတယ်နော်ဒီက
ဒီလိုပြောတော့နော်အဲ့တော့ဥစဉ်တို့ခုပြောရင်လည်းပြင်နာပါတော့အနေစာကိုသိလားဟုတ်လားအင်္ဂလာတရားအလုံးအမတိမြဲဘူးဒါကိုသတိရှိလာတဲ့အခါမှာပညာနဲ့မြင်လိုက်တယ်မြင်လာပြီဆိုရင်ဒုက္ခဖြစ်တဲ့ဒီသဘောရဲ့ပုံမှာငြင်းဝေလာလိမ့်မယ်အဲ့ဒါဒီပင်ဖြစ်စဉ်ရာနိဗ္ဗာန်ကိုရောက်လာရောက်ကြောင်းလမ်းကြောင်းကိုစောင့်နေတာဒီလိုပြောနော်အဲ့တော့ဥစဉ်တို့ခုပြောရင်လည်းပြင်နာပါတော့အနေစာကိုသ
바와 난도 바와로 예 레이사 오비라 이제 너무 바라네 비와야 바와 칸다예 레이사 오비라 레피 짜야세 너무 비와야 바리베 피디니 바리베 뚜야 뚜야 바리베 중화 중야 뚜야 다냐 중화 다냐 아고운 농아 바네 레이사 뚜이 중고 이제노 탑비로 꼬냐 우이바메시엔 바리 털라므로 미야라시 하울라 မြင်ရတာဘယ်အတွေ့အကြုံလို့မဆိုနိုင်ဘူးလားဟိုအတွေ့အကြုံတွေ့အကြုံတွေပဲလေးတာတွေလေဟုတ်လားပြီးတော့ပါရှိမှာတော့ကြားတာရှိမယ်အနံ့ရတာရှိမယ်စားသောက်ရတာရှိမယ်တွေ့ကြည့်ရတာရှိမယ်စိတ်ထဲမှာတွေးမိကြံမိတာရှိမယ်အမျိုးတော့ဆောင်မျိုးအတွေ့အကြုံနဲ့တော့အဲ့ဒီအတွေ့အကြုံတွေကတီးနေတယ်မြင်နေတယ်ဆိုတာမရှိဘူးတဲ့လက်တွေ့လေးမြင်အောင်လုပ်ဖို့လား ညာလေအတွေ့အကြုံမဲ့ဖြစ်ဖြစ်ကြားလေအတွေ့အကြုံမဲ့ဖြစ်ဖြစ်နာရစာတော့တွေ့ရတီးရတွေ့ရကြံရဘယ်အတွေ့အကြုံမှတီးနေတာပေါ့ဒါကြအတွေ့အကြုံတွေကနေပျင်နာရအောင်လုပ်ရမယ်အတွေ့အကြုံဆိုတာဘာလဲတွေ့ရရင်ကျွန်မရုံမှာပဲဒါပါပဲဟုတ်တယ်မဟုတ်လားအဲ့ဆုံးထားလို့မရဘူးเนาะနောက်တစ်ချက်တစ်ချက်တက်ပြီးတော့အတွေ့အကြုံတွေရှိတယ်အဲ့ဒါတွေကိုကျွန်တော်ကပြက်ပြက်သားသားအိုင်းဖြတ်ပြီ
อะไรเนี่ยบัวเขาขานาเลยจีเจเนี่ยลูกเทียนาเนี่ยไปเนี่ยไม่ใช่อยู่ละใช่ไหมอะไรเจ้าหนี้กูพาลูกนายบัวเราไปยิ้มเชียร์นายบัวเราเลยเนาะคุณดูเนี่ยเลยไปจงว่าคุณดูเนี่ยเลยไปจงไหมหนูดูเนี่ยเลยไปจงว่าหนูดูเนี่ยเลยไปจงไหมถ้าใครจะได้เงินชีวิตเราทำมาเขาคุณดูเนี่ยเลยไปจงว่าพัสดุทางเรือยาละไม่เอาเนาะคุณดูเล็กๆเลยยาจีเวเนาะคุณดูเอโยเนี่ยต้องอะไรอะไรเอาเดี๋ยวหมดละไปเอาเงินจีเวเอาเงินเราจะติดติดไปใช้
ဟုတ်လားအတိတ်တွေနဲ့ပဲချက်တည်ဘွာတာအရန်တို့တော့နဲ့အခိုက်အတန့်လေးတွေရဲ့အစုအဝေးပဲဘဝဆိုတာအရန်မှာကိုတို့တော့နဲ့ဘလောက်တို့တော့နေတဲ့တို့ဥပမာပြအောင်လို့ကိုမလွယ်တော့တို့တော့နဲ့အခိုက်အတန့်လေးတွေရဲ့အစုအဝေးပဲဒါဦးဇင်းတို့မြင်နိုင်မှုမလို့ဘူးလားအဲ့ဒါဦးမြင်လို့ရှိရင်ဘုရားတဏ္ဍာရောခေါ်တာနော်အဲ့ဒါဦးဇင်းတို့ရချင်းနေဆိုရင်တော့သတိပဋ္ဌာန်တရားကိုပွားများတယ်နော်သတိထားမ
chan lo kho da ba de phi phi tri shi de cha lai yin le tri shi de pi yin tha ga no na ta lu khu phi de tha ta tri shi tha pi lo ti tha pi lo ti ba de mae phi phi ba de mae tui ya tui ya chin ya a kong nong wo ba lo tri tha mae a kong nong wo ti ni ang lo ya a la so yin da bia ba de le chan lo phi phi ne na le ma ko ko yin ba de tu ne ya lo kin ya wo pho pho pya ya no kin ya ba ne myo lo sao myo O nati koe kanda joe nye di lan shiu kira maro sune isa sao miu miu eno alo yin di riko apa eri beti eri tinya la si me suye di beti de si ne kong le yale che na amia zong che kong nye mbe la mu shi dong a be shi nye suya ala wu dora hola hola de yale ye sena lai bo di le che ni wun do lai no be che ni mama eri beti di ma shi dong eri beti di shi ye che na la mu shi ye che me
เออไอ้ที่เลี้ยงเนี่ยโกนเนี่ยอะไรเนี่ยโกนอายุนั่นแหละมาหูเลยไปดูว่าโกนมาโกนมาไอ้สวยทารุยอะไรกิสามาหูไปเลยเอาล่ะเจ้าลูกช่วยเชิญมาเขาเมาโกนมาแล้วเขาต้องเชิญโกนมาด่าไปเลยยาต้องเชิญไปดูไปโกนเลยยาเมาเขาต้องเชิญโกนเลยเนาะไปดูโกนเนี่ยเขาต้องเชิญอาตมาเนี่ยโกนอะไรอยู่เนาะพ่อหูบ่ดูตัวไปดูเราอาว่ามันตีไปเนี่ยหูรู้ว่าอะไรเนี่ยอะไรเนี่ย มีเงินจีเมจ่ายเงินเอาทำไปด้วยเงี้ยด้วยไหมดูจริงเนี่ยด้วยเงินเราแบบจีเมจีเนี่ยเสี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 ยด้วยเงินเ
ဒီနေ့ကျမ်းစာကိုတိနေနေနေကြာမှာဒီခန်းစားချက်ကရနေတာတော့သူ့တံမိုးကိုနားလေတယ်သူနဲ့နေနေကြာရင်သူမရှိတဲ့အချိန်မှာအရင်ကအဘောသားအဘောသားအရင်ဆံနေဆိုတာကိုသိနိုင်တယ်တော့ပေါ့လားဦးဇင်းပြောတာအတိအကျနေနေတဲ့အခါမှာစိတ်ကလေးတဲ့မှုတွေရှိတယ်ခန်းစားရတာလေဘယ်လိုလဲအစင်းပြင်းနေပေါ့နော်ဒါကြောင့်ပြောဆိုပြရဒီလိုခေါ်တာ တရားသာကအရသာတွေမှာတရားအရသာအောင်းလို့ခေါ်တဲ့ပိုင်းကိုမရှိဘူးလားရှိရတော့တပ္ပရတ္တံတပ္ပရတ္တံဓမ္မရတ္တံရှိနိုင်တယ်တရားသာကိုများစွာတဲ့မှာတရားအရသာအောင်းလို့ခေါ်တယ်ဟုတ်လားအဲ့တော့အသိဉာဏ်ဟာတရားထဲမှာအထွတ်ထိပ်လို့ဆိုနိုင်မလားဆိုနိုင်တယ်ဒါကြောင့်ဒီသာကောင်းတဲ့ဘာနဲ့အသက်ရှင်တဲ့ကြီးဟာအမြတ်ဆုံးအသက်ရှင်တဲ့ကြီးမျိုးလဲမေတော်များစွာပြန်ကပညာနဲ့အသက်ရှင်တဲ့အမြတ်
ပြောင်းနေမယ်နဲ့လေးနဲ့အပိုင်းရာလေးတွေကိုပြောဖြစ်တယ်ပေါ့နော်ဟုတ်လားအဲ့တော့အရှင်တို့မိဘကိုပြတဲ့ချက်လေလေးကြီးရံပြီးတော့နှိမ့်ချုပ်ကြည့်မယ်နော်အမြတ်ဆုံးသောဥစ္စာပစ္စည်းအရင်ကြီးဆိုတာဘာကိုပြောတာလဲဆိုတော့မြတ်စွာဘုရားသရာတရားကိုပြောတာတဲ့ယုံကြည်မှုရှိမှကောင်းတာတွေလုပ်ပြီးတော့ချမ်းသာမှာမို့လို့ယုံကြည်မှုကကုသိုလ်ကောင်းမှုဆိုတဲ့အကျိုးမြတ်ကိုဖြစ်စေလို့သူဟာကောင်
ตัวเราเนี่ยฮะกองกองลิจิโนเสียงชนะด้วยความเป็นอะไรเนี่ยคุณอาเป็นเราเป็นกองกองลิจิจีบ่เนาะที่เราได้ยินมาเนาะยาตาบอมยาสวยเจ้าลูกอาชิมาเบียตาอาจารย์เนี่ยสิที่สาอาจารย์ยาตามันตัวสระดีดีเจ้าไหนบุญเจ้าไหนบุญรู้อะไรบ่เนาะคุยว่าเส้นนี้มีเบี้ยวสูบเบี้ยวเนาะนี่บางเนี่ยยาตาบุคันสาไหนบุญรู้เลยนี่บางเราเอาเวลาเดียวเราไม่เข้าบ่าวถ้าเทียนสาเราเนาะบ่เข้าล่ะ ที่สามที่ว่าอุติเบียร์เราเอาเงินในนี้เจี๊ยบเท่าไรเดี๋ยวเนาะไอ้ตรงนั้นเอาล่ะที่สามที่ว่าคณะเสียงเรศวัตติยาละยาละสีเราเรียนมือว่าเสียงเรศจะเอาดุติยาละยาละสีเราเรียนมือชกเสียงเราค่อยชกเสียงดุติยาละยาละสีอามันตีมือว่าเราเรียนมือว่าจวนเรศจวนเรศดุติยาละยาละสีที่สามที่ว่าเอาล่ะเอาสมัยว่าบางเมื่อเราเสียงตานี้เราก็เสียงตานี้เราเราเสียงตานี้เราก็เอาเสียงตานี้เราจะรู้เบื่อ ยินยาในเชิงตัวอย่างนะเอาลงเชิงตัวนี้ลงไปยินยาอุปนิมิตรไปแล้วชาวโลกปูนาติโกยกันเลยด้วยเมียนิราชุเอาละพี่เราตักตัวมาแล้วในซาด้วยอย่างจงอาจงมาแบบกงลงหูจะลดทิ้งทิ้งทารุไม่เอาแบบกงลงยศีตัวนาจีแบบเจ้าเจ้าตัวนาจีแบบกงสงตัวนาจีแบบฉลาดเมียอ่ะพัลลุบุลุบุตรีวิจารณ์ยังหูวันนี้วันนี้อันเดียวนะ ถ้ายังไม่ได้บังตัวเราดีอาบุบาลาสุเรตรีที่อาจารย์ท่านบอกยินยาสุเรตุระวังเดียร์เนี่ยกี่ส่วนจูบานยิ่งเพียงอันนี้ส่งตัวเชิญแต่ยิ่งเพียงเชิญแต่ไม่เอาจูบานไม่ยาเลยตุระวังดีที่จะวาจีตัดที